လုံးမင်္ဂလာပါဒီကိစ္စမှာလည်းကျွန်တော်ယူဆိုပါတယ်အဲ့တော့ဒီနေ့ဒီဗီဒီယိုမှာတော့ကျွန်တော်ဒီဗီဒီယိုမှာတော့ကျွန်တော်လုပ်ခဲ့ရင်အာ copy trading ပေါ့နော် copy trading အကြောင်းလေးကျွန်တော် update လုပ်မယ်ပြီးရင်နောက်ထပ်ကျွန်တော်ဗီဒီယိုမှာမပြခင်ကိုယ့်အကူတုတ်ထားတဲ့ copy trading နောက်ထပ် Exness social trading account တခုလည်းရှိတယ်ပေါ့နော်ဆိုတော့အဲ့ဒီဟာလေးကျွန်တော်ပြမယ်ပေါ့ဆိုတော့အဲ့ဒါတော့ကျွန်တော်ဖုန်းနဲ့ပြမယ်ပြီးမှကျွန်တော်တို့ဖုန်း screen ကိုသွားကြတာလောလောဆယ်ပြီးတော့ကျွန်တော်တို့ဒီမှာကွန်ပျူတာ screen ကိုသွားမယ်ပေါ့နော်အဲ့တော့ဒါကကျွန်တော်တို့အာ recognize ဖြစ်မယ်ထင်တယ်ကျွန်တော်ဟိုနေ့ကတော့ကျွန်တော်တို့ကိုအခုစုစုပေါင်းကျွန်တော်ကိုအခုလောက်ခဲ့တယ်ကိုအခုလောက်ခဲ့တယ်ဆိုတော့ဒီမှာကဒါဆိုရင်အာကိုအခုမှာကျွန်တော်တို့ update လေးပေါ့နော်ကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့တော့မြက်နေတာကအခုဒီမှာကျွန်တော်တို့ဒီ risk free gold တွေကဆိုရင်ဒီရောက်က 32% တော့မြက်တယ် 32% မြက်တယ်သူကအာသူက loss တယ်အဲကျွန်တော်တို့ဒီမှာ68ဆိုတော့ကျွန်တော်သူ့ကို60ထည့်ထားတယ်60ထည့်ထားရဲဆိုတော့68ဆို60ထည့်ထားရဲဆိုတော့$10ပေါ့လောလောဆယ်ပေါ်စက်ထဲမှာရောက်နေတယ်ဒီမှာ investment wallet က $11ရှိတယ်အဲ့ $11မြတ်တဲ့ဟာကြီးတို့ withdraw လုပ်လဲလို့ရှိရင်ကျွန်တော်တို့ရဲ့ investment wallet ထဲကိုရောက်လာတယ်သူကလीအခုဒီမှာဆိုရင် MAS scalping ကခိုးရက်ကကျနေတာ20ထည့်ထားတာကျနေတာအခုနည်းနည်းလေးပြန်တက်လာတာတွေ့ရတယ်20ပြန်ဖြစ်သွားတယ်အရင်ပြန်ဖြစ်သွားတယ် EKFX1 က5% မြတ်တယ်သူက63လောလောဆယ်63ဆိုတော့သူ$2 withdraw လုပ်ထားတယ်เนาะသူကသူ withdraw လုပ်လို့ရှိရင်ကျွန်တော်ဒီကလေတခါတည်း wallet ထဲကိုရောက်တာပေါ့เนาะခုန investment wallet ထဲရောက်သွားပြီအဲ့တော့ဒီမှာဒီကောင်က62ကျန်နေ63 62ဆိုဒီမှာလည်းအမြတ်တွေရှိနေသေးတယ်အဲ့တော့အမြတ်တို့တဲ့အပေါင်းကဘယ်လိုဖြစ်မလဲဆိုရင်ဒီမှာ investment wallet ထဲမှာဒီ investment wallet ထဲကငွေအမောင်းနဲ့အဲကျွန်တော်တို့ဒီဒီကဟိုငွေအမောင်းနေအားလုံးပေါင်းအောင်အဲ့ဒါပေါင်းရင်အဲ့ဒါကြီးပေါင်းပြီးတော့ကျွန်တော်တို့အမြတ်လို့ကျွန်တော်ပြောလို့ရတယ်ပေါ့နော်ဆိုတော့ဒီမှာဆိုရင်terminator ဆိုတဲ့တယောက်က $2ရှုံးတယ်ဒီ forex trading ဆိုတဲ့တယောက်က $2ရှုံးတယ် -2% 2% ဖြစ်နေအဲ့တော့ MMF forex ball ဆိုတဲ့တယောက်က 2% မြတ်တယ်သူကဒီမှာလောလောဆယ် 1.75 ရှိထားတယ်သူကလည်းအဲ 4% မြတ်တယ်62ဖြစ်နေဆိုတော့ဒီအောက်ဆုံးက copy ကူအများဆုံးဆရာကြီး copy ကူအများဆုံးကလောလောဆယ်အကူ 2% ချုံးခဲ့နော်ဒီကောင်က ambitious reward mean သူကတော်တော်ကြာခဲ့ပြီဆိုတော့အဲ့တော့အခုကျွန်တော်15ရက်အတွင်းမှာကျွန်တော်တို့တိုးတယ်အခုပေါင်းလိုက်မယ်ဆိုရင် $11 8ထဲမှာရှိတယ်အဲ့တော့ဒီမှာက 63.45 ရဲ့အဲကျွန်တော် calculator နဲ့ပေါင်းမရဘူးပေါင်းမထားမိဘူးအဲ့တော့ကျွန်တော်တို့63.45ဆိုတော့ကျွန်တော် 3.45 ပေါ့နော် 3.45 အပေါင်းအဲပြီးရင် 2.91 နော်အပေါင်းအာ 8.85 အပေါင်းနှုတ်ကမဲ့ဟောင်းပြီးမှနှုတ်နော်အဲ့တော့အဲဆို 1.95 အပေါင်း 2.93 နော်ဟုတ်တယ်အပေါင်းကျွန်တော်တို့ဟိုကကျတော့69.69ကျွန်တော်တို့ဟိုမှာမြက်ထားတာ 11.08 အဲ့တော့ 11.08 နော်ဒါဆိုရင်စုပေါင်းအမြက်က 30.00 ရှိတယ် 30.00 မြက်တယ်အဲ့တော့ဒေါ်လာ900ဟိုကအလောက်မြက်တယ်ဒါပေမဲ့ပြန်နှုတ်ရမှာရှိတယ်ဆိုဟိုတယောက်ကအရင်ဒီမှာအဲဒီတယောက်က 1.22 ရှုံးတယ်အဲ့တော့အနှုတ် 1.22 နော်โอเคအဲ့တော့ပြီးရင်နောက်တစ်တယောက်ကကျတော့အနှုတ် 1.24 ရှုံးတယ်နော်ပြီးရင်အောက်ဆုံးကတယောက်ကအနှုတ် 1.27 ရှုံးတယ်လောလောဆယ်ရှုံးနေသေးတယ်အဲ့တော့ကျွန်တော်လောလောဆယ်အဲကျွန်တော်တို့$28အမြတ်ရှိတယ်လောလောဆယ်ဒီဒေါ်လာ900နေအဲ $28ဆိုရင် 900 ဆိုရင်ကျွန်တော်က900ဆိုဘယ်လောက်ဖြစ်မလဲ900ရဲ့ 10% ဆို50အဲ5%ကျော်အကျော်ပေါ့5%ကျော်ကျော်မြတ်တယ်အခု16ရက်အတွင်းမှာ16ရက်အေးပေါ့ကျွန်တော်ဝါရီ30မှာစဖွဲ့တယ်ဒီနေ့က16ရက်နေဆိုတော့အဲ18ရက်လို့ပြောရင်ပြောလို့ရတယ်ဟုတ်ကဲ့ January 30ညနေပိုင်းဖွင့်တာကိုကျွန်တော်ကပြီးရင် February အခုက16ဆိုတော့လေအဲ18ရက် total 18ရက်လို့ပြောရင်16ရက်လို့ပြောလို့ရတယ်ဗျာဒါတော့အဲ့ဒီညနေထက်မတွက်ဘူးသူတို့ trade ကမဝင်ဆိုလို့ရှိရင်ပြီးတော့ဒီခုရှိရသူတို့ trade တွေကအခုစနေနေ့ဦးနေမှာသူတို့လည်းဟိုသူတို့ market ကိုလည်းရက်ထားတယ်ဟို
Bitcoin လို့ပြောလို့ထွက်နေတဲ့လူမဟုတ်လို့ရှိရင် cryptocurrency ထွက်နေတဲ့လူမဟုတ်လို့ရှိရင် market cap ပိတ်နေတယ်အဲ့တော့ဈာရရဲ့စည်ရုံးငွေနေတစ်ခုကိုဖယ်လိုက်လို့လည်းရတော့ရတယ်ဒါပေမဲ့မဖယ်ချင်တဲ့တစ်ခါလဲပေါက်တွက်ချင်တဲ့တွက်လို့ရအခုဒီမှာ 5% ကျော်ကျော်ညက်တယ်29.5% မကဘူးအဲ့တော့500ရဲ့ 5% ကဟုတ်တယ် 500ရဲ့ 5% က $25 เนาะအဲ့တော့ဒါဆိုရင် 28 ရှိမယ်ဟုတ်ပြီအဲ့တော့ဒါကကျွန်တော်အခုဟိုခုနေ့ရတော့ဖွင့်ထားတဲ့ဗီဒီယိုတွေရဟာဆိုတော့ဒါလေး update လုပ်ပေးအဲ့တော့ပုံမှန်ဗီဒီယိုရိုက်ပြီး update လုပ်ပေးဖို့ကနည်းနည်းခက်တယ်အဲ့တော့ကျွန်တော်ဘာလုပ်လဲဆိုတော့ Telegram မှာအဲကျွန်တော်တို့ရဲ့ဒီ community တွေမှာ Exness Social Trading ဆိုပြီး channel တစ်ခုကျွန်တော်တို့ဒီ topic တစ်ခုတက်ဖွင့်ထားတယ်အဲ့ထဲမှာကျွန်တော်လာလာတင်နေ screenshot ဒီနေ့တော့ဘယ်လောက်ဖြစ်နေပြီဒီနေ့တော့ဘသူ့ကိုပိတ်လိုက်တယ်ပေါ့အဲ့လိုတင်းနေရှိတယ် update ပေါ့နော်အဲ့တော့ update သိကျင်တယ်ဆိုလို့ရှိရင်အဲ့ဒီကိုသွားပါဒီဟာကတော့ဟိုဟာဗီဒီယိုနဲ့ကြတော့နည်းနည်းလေးအများအန်းပြဖို့ဆိုနည်းနည်းခက်လို့လေနော် okay ဟုတ်ပြီအဲ့တော့အခုကျွန်တော်ပြနေရရှိတယ်ပြနေရရှိတယ်ဆိုတာကဒီမှာနော်ကင်မရာမှာမြင်ရမယ်ထင်တယ် focus မမီ focus မမီ focus မမီ wait focus လို့ okay okay ကင်မရာမှာဒီမှာညာဘက်ခြမ်းဒီကောင်ဟိုဘက်အဆုံးတော့ x ဆိုတာအဲ့ social trading ရဲ့ social trading ရဲ့ကျွန်တော်တို့ဟိုဟာသူ့ရဲ့ကိုယ်ပိုင် application နော်အဲ့ app ကိုကျွန်တော်ဖွင့်လိုက်မယ်ဆိုတော့ app ကိုဖွင့်လိုက်မယ်အဲ့ထဲမှာကျွန်တော်ပြရတာရှိတယ်အဲ့တော့ကျွန်တော် screen record လုပ်ထားတယ်နော် screen record လုပ်ထားတယ်အခုမြင်နေရတာကဘာလဲဆိုတော့ကျွန်တော်တို့ဒီကျွန်တော်ဖွင့်ထားတဲ့ကျွန်တော်အခုကိုယ့်ရနဲ့ကိုဒေါ်လာ1000ကိုယ့်ကိုသုံးပြီးတော့မှတက်တက်ဒေါ်လာ1000သုံးပြီးတက်တက်ဖွင့်ထားတဲ့အဲ့တစ်ချိန်တည်းမှာဖွင့်တယ်တစ်ချိန်တည်းမှာဆိုရင်နောက်တစ်ရက်ပေါ့နော်အဲ့ဒီညရဲ့နောက်တစ်ရက်ကမှဖွင့်တယ်အဲနောက်ထပ် account တစ်ခုပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်4ခုရှိရယ်လောလောဆယ်4ခုရှိရယ်1000ဆိုတော့ကျွန်တော်တကယ်တော့5ခုဒေါ်လာ200စီသုံးပြီး5ခုထည့်ထား5ခုဖွင့်တာအဲ့တော့ history ထဲမှာပြည်တယ်လို့ဆိုလို့ရှိရင်4ခုပိတ်ထားတယ်ပိတ်ထားတယ်အဲ့တော့ဒီမှာrisk free winning ဆိုရယ်ကောင်ကျွန်တော်ပိတ်လိုက်တယ်အဲ့သူက 4% မြတ်ပြီးမြတ်ပိတ်လိုက်တယ်အဲ့တိတ်ပြီးတော့ဘာဖြစ်လို့နှေးတယ်ဆိုပြီးသူပစံကိုရွှေ့မယ်ဆိုပြီးတော့ကျွန်တော်ပိတ်လိုက်တယ်ပေါ့နော်ပြီးအောက်က2ယောက်ကကျတော့0နဲ့ပိတ်တယ်0ပစံနဲ့ပိတ်တယ်တိတ်ပြဿနာမရှိဘူးအပေါ်ဆုံးက swing trade JP ဆိုရဲကောင်ကကျွန်တော်အများကြီးဆွဲချသွားတယ် -160 ရှုံးတယ်ဒုတိယထက်နဲ့160ရှုံးတယ်ရှုံးနေဆိုတော့ 81% loss သွားတာသူ့အကောင်အဲ့တော့ကျွန်တော်ကအစကသူကမျက်နေသေးတယ်ဒါပေမဲ့သူရှုံးသွားတော့ကျွန်တော်သူ့အခုအစကတော့150လောက်ဒေါ်လာ200နေပြီးတော့သူ့ကူတာ200နေ150လောက်ဖြစ်သွားတဲ့အချိန်ကျတော့ကျွန်တော်ပိတ်မလားလို့စဉ်းစားသေးတယ်ဒါပေမဲ့သူထားလိုက်ပါလို့သူ recover ပြန်တော့ဖြစ်လောက်ပါရဲ့ဆိုထားထားတာဒါပေမဲ့ကောင်ကတအားဆိုပြီးတော့ 81% အထိအောင်ကျသွားတယ်အခုတော့သူဘလို့ဖြစ်နေလဲကျွန်တော်မသိတော့ဘူးเนาะအဲဒီမှာဆိုရင်သူ့ရဲ့ဟို statistic တွေကိုကြည့်မယ်ဆိုရင်ဒီ social trading app ကိုတုံးလို့ရှိရင်ပို့ပြီးတော့မှဒီ computer ထဲပို့ဆုံးတယ်တိလားအဲတော့ကျွန်တော်ကလုပ်မယ်ဆိုလို့ရှိရင်ဒီလိုမျိုးcomputer နဲ့ဟိုကနေလုပ်စီခြင်းတယ်เนาะကျွန်တော်တို့ဟိုဘာလဲဖုန်းနဲ့ social trading app နဲ့လုပ်စီခြင်းတယ်ပြောတာเนาะအဲဒီမှာဆိုရင်ဒီကောင် deposit ထည့်လိုက်ကြတာပဲဒီ deposit ထည့်လိုက်ရတယ်ဟုတ်ပါဆိုတော့ social trading app မှာဆိုလို့ရှိရင်သူဒါမျိုးတွေကြည့်လို့ရသွားပြီဗျာအဲ့တော့ကျွန်တော်ကဒါသူ့ရဲ့ strategy ပေါ့သူ့ strategy ကိုကျွန်တော်ကြည့်မယ်ဒီမှာလို့ overview ဆိုရင်ဒါသူ့ရဲ့ details တွေပါတယ်အကုန်ကြည့်လို့ရတယ် leverage ယူပါတယ်ကြည့်လို့ရတယ်ဒီမှာကျွန်တော်သဘောကျတာတစ်ခုရှိတယ်အောက်မှာ trading reliability ဆိုပြီးတော့ရှိရမှာ68ဆိုပြီးအောက်မှာညာဘက်မှာပြရတယ်အဲ့ဒါဘာလဲဆိုလို့ရှိရင်သူကဒီလူတယောက်က strategy ဘယ်နှခုဖွင့်လဲ10ခုဖွင့်တာအဲ့ဒီ strategy 10ခုစလုံးမှာ तू ကဘယ်လောက်အထိ reliable ဖြစ်တယ်လဲဆိုတာကိုပြအဲ့ဒါတော်တော်ကောင်းတယ်ဘလို့ကောင်းလဲဆိုတော့ကျွန်တော်အရင်တော့ trader web ကိုတော့ပုံမှန်ကူတော့ကအဲ့လိုမပြဘဲနဲ့ strategy တစ်ခုတည်းကိုပြဖြစ်တယ်ဒီလူကသူ့ strategy မှာရှုံးလည်းပြီးတော့သူကအဲ့ဒါကိုပိတ်ပြီးလာနောက် strategy အတစ်တစ်ခုထပ်ဖွင့်အဲ့ strategy ကြီးက percentage ကအရင်တက်နေတော့လူတွေကကူးပြန်ကူးပြီးတော့ရှုံးပြန်အဲ့လိုဖြစ်တယ်ဆိုတော့အဲ့ဒါတော်တော်ဆိုးတယ်ဆိုတော့အခုဒီမှာအဲ့ across every strategy ဆိုတော့68ဆိုတာတော့ median ပဲရှိတယ်အဲ့တော့ကျွန်တော်အဲ့လိုမျိုး median လိုမျိုးတွေကျွန်တော်ကူတာတတိထားတယ်အဲ့ဒီကောင်ကကျွန်တော်ရှုံးမိသွားပြီပြီးတော့နောက်သူ့မှာဒီ statistics မှာကြည့်နေလို့ရှိရင်တစ်ခုကြည့်လို့ရဒီလိုမျိုးဒီမှာဆိုရင် February မှာဆိုတော်တော်ရှုံးရတယ်ဒီကောင် February မှာ 63% တော့ရှုံးတယ်เนาะအဲ့တော့2023တုန်းကဒီမှာတော်တော်ကောင်းနေတယ်ကောင်းနေတာလေဒါဆိုရင်400ကျော်ကြာခံတော့မြတ်တဲ့ October တော့ကNormal မှာ132မြက်တယ်ဒီဇင်ဘာမှာ134ရာခိုင်နှုန်းမြက်တယ်သူ့ပစံကိုသူ့မှာထည့်ထားရင်200ထည့်တိုင်း400ပေါ်သွားတာအဲ့အဲ့လိုလာနေမှာဆိုတော့တော်တော်ကောင်းခဲ့ပြီးတော့2024ကြာကမှဒီကောင်ကကျွန်တော်ကူးတဲ့အချိန်ကျတော့ရှုံးတယ်ဆိုတော့ equity မှာလည်းကြည့်လိုက်လို့ရှိရင်ဒီမှာ
return equity equity you equity ကြီးရဲ့အခါကျလို့ရှိရင်ကျွန်တော်ပြ equity ကြီးရဲ့အခါကျလို့ရှိရင်ဒီအပြာရောင်လေးတွေကကျွန်တော် withdraw တွေပတ်စံဆွဲထုတ်တာအစိမ်းရောင်ကdeposit ပတ်စံပြန်ထည့်တာတချို့ strategy တွေတိတိုက်လို့ရှိရင် grow ဖြစ်နေ equity ထောင်တက်နေဒါပေမဲ့ပတ်စံလိုက်ထည့်နေတာကိုတွေ့ရလိမ့်မယ်အဲ့ဒါကြတတိထားတယ်နော်ဆိုတော့ပြီးတော့ဒီ app ဟို app ကိုတုံးခြင်းအဖြစ်တော့ဘာကောင်းလဲဆိုတော့ဒီမှာ strategy တွေတိလိုက်မယ်ဆိုလို့ရှိရင်အဲကျွန်တော်တို့ထားတော့ဒီတယောက်ဆိုခုနကကျွန်တော်တို့ကူတော့ဒီမှာကူတော့တယောက်ပေါ့နော်သူဆိုရင် return က less 60 months ရှိတယ်အဲအဲ့ဒါအောင်မှာကျွန်တော်တို့ကဟိုမှာဟိုကလည်းပြန်ကြည့်လို့ရတယ်အဲ return ကိုဒီမှာအောက်မှာ3 month 1 month လို့ပါလို့မှာဒီ curve ကိုကြည့်လို့ရတယ်ဟုတ်ဒါဆိုရင်အာ growth ကoutside one month ပါเนาะအဲ့တော့ဒီမှာ total ကြည့်လိုက်လို့ရှိရင် January တော့ 3% မြတ်ပြီမယ်အခု February မှာ minus 1% ရှုံးနေခုနကကျွန်တော်တို့ရှုံးနေတဲ့တရားပေါ့အခုအများဆုံးဆရာကြီးเนาะ equity ကိုကြည့်မယ်ဆိုရင် equity ရဲ့တစ်ပြေးပြေးနဲ့အောက်ကိုထောင်းလာတာတွေ့အဲ့တော့ 3 month မှာဒီလိုတက်အဲ့တော့သူကအမြန်ဟိုအမှန်မရှိဘူးတက်လိုက်ကြလိုက်ဒီလိုတော့တော့နေရเนาะဆိုတော့အဲ့ဒါတော့ရှိဆိုတော့အဲ့ဒါတွေဒီမှာဒီ social trading app မှာကြည့်လို့ရတယ်ဆိုတော့ကျွန်တော်ဟိုအောင်ကြည့်မယ်ဆိုရင်ဒီမှာအခုလောလောဆယ် active ဖြစ်နေတာ၄កောင်၄កောင်ကအခုဒေါ်လာအခုကျွန်တော်200ပါခုနဟိုဟာပေါ့ဟိုកောင်ဆွဲချတော့កုံသွားကြီးកုံသွားကြီးဆိုတော့အဲ800ပဲကျွန်တော်1000ကနေပြီးအဲ1000ကနေ800ပါကျွန်တော်အခုကြည့်လိုက်လို့ရှိရင်ဒီအောက်ဆုံးက BNN កောင်က$208ဆိုတော့သူက8ပေါ့နော်အဲလောလောဆယ် $8မြတ်နေတယ်ပြီးရင် wallet ထဲကိုသူထည့်ပေးထားတာရှိတယ်သူလဲ withdraw လုပ်တယ်ဆိုတော့ 20% add သွားတယ်အဲ့တော့200ကနေ 20% add တယ်ဆိုတော့ကျွန်တော် 20 ပေါ့နော် 20 sorry 40 40ဘာဒီမှာငွေမောင်းပါအဲ့လေ600တော့နေဟာဒီမှာအဲ scalp ကို$112မြတ်တယ်ဟိုတယောက်က21မြတ်တယ်လောလောဆယ် handling cost က$10ရှုံးနေတယ်လောလောဆယ်သူရှုံးနေတယ်ဆိုတော့သူလည်းအမြတ်တော့ထည့်ထားပြီးကျွန်တော်လေဒီမှာဟို wallet ထဲမှာအခုကြည့်လိုက်လို့ရှိရင် 87 ရှိတယ်အဲ့တော့ကျွန်တော်တို့ total တွက်ကြည့်မယ်ဆိုရင်အခုကကျွန်တော်ကထားပြီးတော့1000ကနေ800ဖြစ်သွားတယ်ဒါပေမဲ့1000လို့ပဲတွက်လိုက်မယ်1000လို့တွက်လိုက်ဘာလို့လဲဆိုတော့1000စထည့်ခဲ့တာเนาะဟိုရှုံးတာကကိုယ်သမိုင်းနဲ့ကိုယ်ရှုံးတာဆိုတော့မတက်နိုင်အဲ့တော့ဟုတ်ပြီ1000 available က 87.13 လောလောဆယ် float နေတာ$10ဆိုတော့ကျွန်တော်တို့ဟိုပေါ့98ဒေါ်လာလောက်ရှိမယ်เนาะ $98လောက်ရှိဟုတ်တယ်အခု float နေရတယ်ဆိုလို့ရှိရင်ထားတော့98ပဲထား $98ဆိုရင်ကျွန်တော်ဒေါ်လာ1000ထည့်တယ်ဒေါ်လာ100မြတ်တယ်ဆိုတော့ 10% နီးပါးလောက် grow တဲ့ပုံစံပေါ့ 9.8% တိကျပြောမှာ 9.8% ဒေါ်လာဆို grow နေရင်ဒါက10ဟိုဟာ16ရက်အတွင်းမှာเนาะအဲ့တော့ကျွန်တော်စဉ်းစားရတာဒီလိုမျိုးဟိုဒီ trading ကူးရဲ့ဟာကိုကျွန်တော်အဲ့လိုမျိုးအမြတ်တစ်ခုရပြီရရင်တော်ပြီဆိုတဲ့နေရာမှာကျွန်တော်တို့ဟိုကျားလိုက်မှာ 20% မြန်ရင်တော်ပြီဆိုရင်ကျွန်တော် 20% ကိုကျွန်တော်ဟိုတွက်လိုက်မယ် 20% မြတ်တာနဲ့တော်ပြီဆိုတော့အဲ့လိုစဉ်းစားလိုက်မယ်เนาะအဲ့ဒါဆိုရင်အဲဒီလောက်တော့ 20% မြတ်ပြီဆိုရင်အားလုံးပိတ်လိုက်တော့အဲ့လိုမျိုးတွက်ရင်ပိုကောင်းမှာပေါ့เนาะအဲ့လိုမှမတွက်ဘူးဆိုလို့ရှိရင်လည်းဘလို့ဟိုလုတ်လို့ရလဲဆိုတော့ဟိုဟာရှုံးနေတဲ့ 20% မြတ်ရင်ရှုံးနေတဲ့ကောင်တွေပိတ်လိုက်မယ်မြတ်နေတဲ့ကောင်တွေထားထားအဲ့လိုတွက်မှာအဲ့လိုလည်းရတယ်เนาะကျွန်တော်စဉ်းစားနေတော့ဘလို့ဆိုတော့အခု initial plan ကတော့ 20% ရင်ရရင်အကုန်ပိတ်နောက်လာမှပြန်စကူမယ်20% နဲ့ 30% ဆိုလဲအကုန်ပိတ်နောက်လာမှပြန်စဆိုတော့ဒီ scalp go 1နဲ့2เนี่ยတော်တော်ကောင်းနေတာတွေ့တယ်เนาะအဲ့တော့သူတစ်ပြင်2က scalp go 2က3ဟိုဒေါ်လာ100ကျော်တော့ကျွန်တော်ရှာထားပြီးတယ်เนาะသူ equity ထဲမှာ100သူက withdraw မလုပ်သေးတော့ကျွန်တော်စီမရောက်သေးအဲ့တော့ဘယ်အချိန်မှာပိတ်မလဲဆိုရင်တို့ရဲ့ trading cycle ရှိတယ်ကျွန်တော် trading period ဆိုတာရှိတယ်အဲ့မှာဒါဆိုရင် 24 အားလုံးကျွန်တော်ကြည့်ရ February 24ကြာရင်ออโต้ไปตามมั้ยအရှုံးမြတ်အကုန်ရှင်းမယ်ออโต้เปลี่ยนဖွင့်မယ်သူအဲ့အလောက်ကိုတွက်လို့ဖွေးဝိုင်းနေဆက်နေမှာဖတ်ဆိုလို့ပါအဲ့ဆိုကျွန်တော် wallet ထဲကိုပတ်စံနေ pro ဆိုဝင်လာနေရှုံးမြတ်တွက်ပြီးသားဖြစ်သွားမှာเนาะအခုလောလောဆယ်ကသူကျွန်တော်နေတဲ့အဲ့အချိန်ကြီးစောင့်သူ train နေရဖြစ်မယ်သူတော့ skip လို့လုပ်ပလိစီကောင်းတော့เนาะโอเคအဲ့တော့ဒါက update ပါအဲ့တော့ကျွန်တော်တို့အဲပုံမှန် update လေးဒီ video နဲ့ကျွန်တော်မလုပ်ပြီးဘူးဆိုတော့ video ရိုက်ရတာမလွယ်ဘူးရိုက်ပြီးတော့ edit လုပ်အောင်မယ်ဆိုတော့အဲ့တော့ပုံမှန် update သိချင်တယ်ဆိုလို့ရှိရင် Telegram မှာရှိရဲနောက်Exness ဖွင့်နေတယ်ဆိုလို့ရှိရင်မြန်မာပြည်ရောက်ဖွင့်လို့မရဘူးနိုင်ငံခြားအလူတွေအနေနဲ့ဖွင့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ copy ကူးမယ်ဆိုလို့ရှိရင်အောက်မှာ link ရှိတယ်အဲ့ link ကနေတွားပြီးတော့ copy ကူးလို့ရတယ်เนาะကူးတဲ့အတိုင်းကျွန်တော်ကူးပြတဲ့အတိုင်းကူးလို့ရတယ်ပေါ့เนาะဟိုကိုကနေကိုရော reset လုပ်ပါကျွန်တော်လည်းဒီမှာအရှုံးနေရှိတယ်เนาะရှုံးရှိတယ်ဒါပေမဲ့ခုနကလိုမျိုးအရှုံးကိုတက်တာအောင်ကျွန်တော်လူတွေဖြန့်ခွဲထားတာဖြစ်တဲ့အတွက်တက်တာလေအခုဆိုအခုကြီးမှာမရှုံးဘူးဟောတဲ့
ไอ้เกตมาโดนล่ะชื่อสักคนน่ะโดนล่ะยောက်นี่พี่ฟลุ๊กนี่น่ะน่ะก็11ดอลลาร์อเมริกันชื่อเด้สรเอาล่ะดิจนเราอดอเมียดดิဖြစ်တယ်เนาะสรดาก็จนเราดิ experience นี่แชร์ให้หลุดออกโอเคคือจะมีไอเทมมาไอ้ Exness ผมโดนเอามาลิงก์ชื่อไปเลยโซเชียลเทรดดิ้งแอปพลิเคชันก็Exness โซเชียลเทรดดิ้งဆိုပြီးရှာလိုက်လို့ရှိရင်ကျွန်တော်တို့ဒီ App Store ကိုဟို Play Store ကိုမှာရှိပါလိမ့်เนาะအဲ့တော့ကြည်ကြည်ပါနည်းနည်းလေးမွေးနှောက်ကြည်